တငယ်ချင်းများအားလုံးမင်္ဂလာပါဒီနေ့တင်ဆက်ပေးခြင်းနဲ့ဇလန်းလေးကတော့တောက်ထိန်တဲ့တရေထိန်နေဆိုတဲ့တရေတစီဇလန်းလေးဖြစ်ပါတယ်ကျွန်တော်ကတော့တင်ဆက်သူဟီလာဖြစ်ပါတယ် တောက်ထိန်နဲ့တရေထိန်ကြီးကဆရာတပည့်တွေဖြစ်တယ်။အောက်လန်းပညာကိုမတောက်တခေါက်လေးလာပြီ။ပညာကိုရှေ့ဆက်မလေးလာတော့ပဲ။ဖြက်လန်းတုံး၍တင်းချိုင်းနဲ့နေမကူပဲမြုပ်ထားတော့အစိမ့်သေးဖိုးနီဤဝိညာဉ်ကိုသူ့ရဲ့အောက်လန်းပညာနဲ့ခေါ်ပါ။သူ့အိမ်ရှိထိန်မမမွေးထားခဲ့သည်။တစ်နှစ်ကိုနှစ်ကြိမ်လပ်ပြီးလက်ွယ်တို့မှာချက်သွေးတိုက်ပြီးမွေးလာခဲ့ခြင်းဖြစ်သည်။တရေဖိုးနီကိုတောက်ထိန်ကတရေထိန်နီဟုတာခေါ်ခဲ့သည်။တရေထိန်နီကိုမွေးပြီးနောက်ပိုင်းရွာသူရွာသားများကို ခြားနာအောင်တခုခုထိခိုက်အောင်လုပ်ပြီးသူကထိုလူနာများကိုပြန်လဲကုတပေးသည်ထိုကဲ့သို့ဆေးဆရာလှုပ်လာခဲ့သည်မှာရွာမာတင်မကပဲနိဆက်ရရွာများထိပင်အလန့်ကျဲခဲ့သည်တောင်သူလေသမားတို့လေယာလုပ်ငန်းဝင်သည့်အခါငွေဆုံများအနေရကြုံတက်ကြသည်တောက်ထိန်တို့နေတဲ့စီတော်ကြီးရွာအနီးပါရှိ လေသမားတို့သည်တရေထိန်ဤဖန်တီထားသောငွေဆိုးများနှင့် မကြာခဏကြုံရသည်ငွေဆိုးနှင့်တွေ့ပြီးအနေရဖြစ်သည့်အခါငွေစိတ်နိုင်သည့်တောက်ထိန်ကသာအကူကြရသည် ထိုအခါမျိုးတွင်တောက်ထင်ကငွေကိုမျိုးမျိုးမျက်မျက်ရတတ်သည်ဒါပေမဲ့အချိန်ချင်းအခါခါရှိလာတော့တောက်ထင်စိတ်မလုံးဖြစ်လာတယ်တရေထိတ်နေအာကူနဲ့လုပ်ငန်းတစ်ခုပြောင်းလုပ်တယ်ယူသားတဲ့တောသူတောင်သားတွေကစေးမကူတော့ဘူးဆိုပြီးစိတ်မကောင်းဖြစ်ကြတယ်တောက်ထင်လည်းသူပြောထားသည့်မတိုင်းစိတ်ဆရာအလုပ်ကိုစွန့်လွတ်ကစေးကူရရရှိထားတော့ငွေကြေးများကိုအရင်နည်းပြုကယာတီပေါ်တီးနံများကိုလိုက်ဝယ်ပြီးမြို့ကပွဲရုံကိုများပြန်သွင်းသည်အတီးနံတွေလိုက်ဝယ်ရမှာလဲတောက်ထိန်ဆိုသည့်ဈေးအတိုင်းရောက်ကြသည် ကွဲယုံစေးနဲ့သူပေးတော်စေးအစမတန်းกว่าတော့လေအာစေးထဲထားတယ်လို့သူ့ကိုဈေးပူမတောင်းပဲရှိသမျှအတီးအနံများကိုထိုးရောင်းကြသည်မကြခင်မှာပဲတောက်ထိန်ပွဲစားကြီးတယောက်ဖြစ်လာခဲ့သည်တောက်ထိန်ကတရေထိန်ကြီးမရောက်ခင်တည်းကအိမ်နောက်ရှိပြီးသားဖြစ်သည်တားလေးတယောက်လည်းရရှိထားသည်ယခုလက်ဖျားငွေတီးလာတော့တရွာကိုမရတယောက်ထားသည့်အပြင်မြို့ပေါ်မှာလည်းတယောက်ထားလိုက်သေးသည်အပျော်ပါမတ်မိမရီပွေရှုပ်လာပြီးတရေထိန်ကြီးကိုလည်းပုံမှန်အစာမကျွေးပဲမိနေတော့သည်ညကြတရေထိန်ကြီးကတောက်ထိန် ဟေ့ကောင်တောက်ထိန်မင်းပြက်ကွက်တာများနေပြီနောက်တစ်ချိန်ဆိုမင်းမလွယ်ဘူးဆိုပြီးအိမ်မက်လာပြီးသွားတော့သည်လာပြီလာခွေညရောက်တိုင်းကြက်အရှင်တကောင်ရဲ့လေချောင်းသွေးကိုခွက်တစ်ခုထဲထည့်ကာအစင်လာမပြက်ကျွေးမွေးခဲ့သည်တောက်ထိန်လဲအေးငါမေ့သွားလို့ကွာနောက်တစ်ခါမပြက်မကွက်ကျွေးပါမယ်ကွာတောက်ထိန်ကဖဲလဲအလုံရိုက်သည်တရေထိန်ကြီးစောင်းရှောက်မှုဖြင့်ငါပွဲဆော့လျင်လေးပွဲကတောက်ထိန်နိုင်သည်တဖြည်းဖြည်းနဲ့တောက်ထိန်ကပုံမိုးဆိုးသွားလာပြီးမင်းကလေးတွေကိုချော့ပြီး မရငယ်လို့ရေနံတူးမရရင်စော်ကားရေနံတူးတဲ့အဆင့်တွေပါဖြစ်လာသည်တရဲထိတ်နီရဲ့ဘဝအမှန်ကမတည်ခင်လူပြိုကြီးဖြစ်ပြီးကိုချင်းတရားလဲကောင်းသည်ယခုသူတခင်တောက်ထိန်ကတော့မြားများသူဖြစ်ပြီးသူများသားပြိုတမိပြိုကိုလည်းရေနံတူးဖြစ်စီတတ်သူဖြစ်နေသည်တရဲထိတ်နီကအဲ့လိုလောက်တာတွေကိုမကျေနပ်အပျော်ပါလိုက်စားသည်ကိုလည်းကြည့်မရခဲ့ပေဒါပေမဲ့တောက်ထိန်ကတနှစ်ကိုနှစ်ကြိမ်ပုံမှန်ချက်တကောင်ရဲ့သွေးကိုဖောက်တိုက်နေလို့တစ္ဆာရှိတော့တပည့်တယောက်ဖြစ်ခဲ့ရသည် ယခုနှစ်မှာနှစ်ကြိမ်လုံးတွေးတိုက်ဖို့ပြက်ကွက်နေသဖြင့်တတိလာပေးခဲ့ခြင်းဖြစ်သည်ဒီလိုနဲ့နောက်နှစ်ကိုရောက်ရှိလာပြီးနေုံလကိုရောက်ခါနေလာပြီးတကူကစုံလာတွေမှာအတီးနံတွေကိုကွင်းတွေမှာလိုက်သိမ်းပြီးကွဲယုံမှာပြန်ရောင်းသဖြင့်ဝင်ငွေများစွာရရှိနေသည်နေုံလတို့ရောက်ရှိလာပြီးတောက်ထိန်တို့ဘက်မှာကနေုံလမိုးကလုံစွာကောင်းလာသည်မိုးတအားကြီးပြီးရေများလဲကြီးနေသဖြင့်ရွာတို့မတော်နိုင်ဖြစ်နေသည်ဒီလိုနဲ့တရေထိတ်ကြီးကိုကျွေးရမယ့်လက်ွယ်များတို့ရောက်လာခဲ့သည် မိုးကရွာရေကကြီးနေတဲ့ဖြစ်တောက်ထိန်ကတရေထိန်နေအားရေကျသွားတာနဲ့ရွာကိုသွားပြီးကျွေးပါမည်ဟုပြောဆိုတာတောင်းပန်နေခဲ့သည်ဝါဆိုလာဆန်းရံမှာနေအနေငယ်ပြန်ပူလာပြီးရေများကြကတာလမ်းမပေါ်လာသည်ဒါနဲ့တောက်ထိန်လည်းကားနဲ့ရွာကိုပြန်လာခဲ့သည်ညရောက်တော့ကြက်တကောင်ယူလာပြီးလက်ချောင်းကိုဓာနဲ့ဖြက်ကသွေးများကိုခံပြီးတရေထိန်နေအားတောက်စီသည်ကြက်တေကိုလည်းထိန်ပင်ပေါ်ကိုတင်ပေးလိုက်သည် လုံနေကြအလုတ်အားလုံးပုံမှန်အတိုင်းလှုပ်ဆောင်ပြီးထိုနေရာမှပြန်လှည့်တောက်ထိန်အားသွားလို့မရအောင် တရေထိန်ကြီးကနောက်ကဆွဲထားလိုက်သည်ထို့နောက်ခေါင်းကိုလက်ကြီးနဲ့ဆွဲကင်လိုက်သည်ကိုတိလိုက်ပြီးဆွဲလိန်ချိုးတံကိုပါချလိုက်ရသည်လေရိုးချိုးထွက်သွားပြီးအတံပင်ထွက်သွားသည်တောက်ထိန်ဤခေါင်းကြီးနောက်ဖက်သို့လဲသွားကမျိုးလုံးကြီးနှလုံးပြုတ်ပြီးရှာကြီးပင်ထွက်ကြလာသည်သူမွေးထားသောတရေထိန်ကြီးကမကျင်တဲ့ချက်တွေများလာသည့်အတွက်ရရက်ဆက်ဆက်လှုပ်လိုက်ခြင်းဖြစ်သည်ငွေကိုထင်တိုင်းတုံးလာနိုင်သဖြင့်အချင်းစရိုက်ပြပြကမိမလည်းပွေလာသည်အဆိုးဆုံးကတနစ်နှစ်ကြိမ်ကျွေးခြင်းကိုပါပြက်ကွက်လာသည် တို့ကြောင့်나ជីစိတ်တွေများလာပြီးမိမိတခင်ကိုရက်ဆက်စွာပြုမှုခဲ့ခြင်းဖြစ်သည်ထို့နောက်တရေထိတ်နေလဲသူ့ကိုတောက်ထင်ခေါ်လာတဲ့သူ့ရဲ့မူလတုတ်တန်ကိုပြန်သွားပေးတော့သည်နားဆင်ပေးခဲ့ကြတဲ့တငယ်ချင်းများကိုကျေးဇူးတင်ပါတယ်အားလုံးပဲပျော်ရွှင်တဲ့နေ့ရက်များပိုင်ဆိုင်နိုင်ကြပါစေ